လာမဲ့တစ်ဖက်မှာကျွန်တော်ရဲ့မိတ်ဆွေတွေအနေနဲ့တူးဒီကိုရှယ်ပေါက်ချင်လားရှုံကျွေးများနေလားအကျွေးများနေလားတူးဒီ10ချိန်မှာ6ချိန်အနည်းဆုံးအောင်မြင်ရမယ်မနက်ည2ချိန်မှာ1ချိန်အောင်မြင်ရမယ်အဲ့လိုဆိုရင်မိတ်ဆွေတို့အတွက်လုံလောက်မှုရှိလားလုံလောက်မှုရှိရဆိုရင်အခုဗီဒီယိုပြီးအောင်ကြည့်တော့ပါကျွန်တော်တို့ဒီလာမဲ့တစ်ပတ်အတွက်ကိုကျွန်တော် 2D အဖွဲ့ဝင်ခေါ်နေပါပြီကျွန်တော်တို့မနေ့ကကျွန်တော်စီမှာ 2D တပတ်စာအဖွဲ့ဝင်တဲ့လူအယောက်40ခေါ်တာ40လုံးပြည့်သွားပြီဒါပေမဲ့ကျွန်တော်ဒီနေ့စနေနေ့20ရက်နေ့6လပိုင်းစနေနေ့မှာကျွန်တော်ထပ်မံပြီးအယောက်20ခေါ်ပေးပါမယ်အထူးလျှော်စင်းနဲ့ခေါ်ပေးမှာဖြစ်ပါတယ်ကျွန်တော်တို့တရက်စာ18000ကျပ်ရောင်းချပေးပါတယ်ကျွန်တော်တို့ကနန်းနှစ်ကွက်ကောင်းကစားမှာဖြစ်ပါတယ်နှစ်ကွက်ပဲထိုးရမယ်မနက်ပိုင်းနှစ်ကွက်ထိုးညနေပိုင်းနှစ်ကွက်ထိုးအဲ့ဒါပဲထိုးအောင်ဖြစ်ပါတယ်ခင်ဗျာမနက်ညမှာကနန်းတစ်ချိန်ပေါက်ပါမယ်မနက်ညမှာတစ်ချိန်ပေါက်မယ်ကျွန်တော်စီမှာเนาะဒီအဖွင့်နေ့တရက်စာတော့ကို18000ကျပ်ပါတရက်တစ်ချိန်အာမခံပါတယ်ကျွန်တော်စီမှာတကယ်လို့တပတ်စာမတိုက်နိုင်လို့เนาะတရက်စာယူထားပြီးတော့မနက်ညမှာတစ်ချိန်မပေါက်ဘူးဆိုရင်ကျွန်တော်တို့ဘက်ကနေပြီးတော့ဝယ်ယူထားတဲ့ငွေ18000ကျပ်ကို6ဆပြန်လည်ပြီးတော့ရော်ပေးသွားမှာဖြစ်ပါတယ်ထိုနည်းတူပဲကျွန်တော်တို့စီမှာတပတ်စာအပီး10ချိန်သလုံးကိုလာယူမဲ့မိတ်ဆွေများအတွက်ကိုအထူးလျှော်သေးရှိပါတယ်ကျွန်တော်တို့စီမှာเนาะတရက်စာကို18000ကျပ်ကိုကျွန်တော်ရောင်းချပေးရဲတရက်စာကို18000ကျပ်ဆိုတော့ကျွန်တော်တို့9ရက်စာ10ချိန်ကိုကျွန်တော်တို့เนาะမြန်မာငွေ9000ကျမှာပေါ့เนาะမြန်မာငွေ9000ကျမှာပါ9000ကျမှာကိုကျွန်တော်တို့ကနေပြီးတော့ယခုစနေနေ့မှာလာယူတဲ့မိတ်ဆွေများအားလုံးကိုကျွန်တော်4000ကျပ်နဲ့အထူးလျှော်သေး10ချိန်စာအပီးရောင်းပေးသွားမှာဖြစ်ပါတယ်အထူးလျှော်သေးနဲ့ရမှာဖြစ်ပါတယ်ဒါအပြင်10ချိန်စလုံးဝယ်ယူအားပေးတဲ့မိတ်ဆွေများအနေနဲ့ကျွန်တော်တို့เนาะတပတ်စာမွေးကနန်းကတ်ရမယ်အပို့ပြီးကြတော့ကျွန်တော်တို့เนาะဗုဒ္ဓဟူးမကျော်အပီးခွေကနန်း3လုံးကတ်ရပါမယ်အဲ့လိုမျိုးကတ်တွေက free လက်ဆောင်ထည့်ပေးဦးမှာဆိုတော့တပတ်စာဝင်တဲ့မိတ်ဆွေတွေအတွက်အရန်ကိုအခွင့်အရေးများပါတယ်အဲ့အတွက်ကြောင့်တပတ်စာ10ချိန်မှာကျွန်တော်တို့6ချိန်အာမခံပါတယ်10ချိန်မှာ6ချိန်မပေါက်ဘူးဆိုရင်ကျွန်တော်ဘက်ကနေပြီးတော့ဝယ်ယူထားတဲ့ငွေ4000ကျပ်ကို6ဆပြန်လဲရော်ပေးသွားမှာဖြစ်ပါတယ်အဲ့လိုအာမခံချက်ကအဖွဲ့ဝင်ကျင်နေဆိုရင်ကျွန်တော်ရဲ့ Viber နံပါတ်3998951400 Viber နံပါတ်တစ်မျိုးတည်းကနေဆက်သွယ်ပြီးတော့ WKB လာတောင်းမှာအဖွဲ့ဝင်ကျင်တယ်လို့စာဖို့ပါအဲ့ဒါဆိုကျွန်တော်စရင်းထည့်ပေးပါမယ်ကျွန်တော်စီမှာလူအယောက်20ဒီနေ့ရပါမယ်အယောက်20ကျော်သွားရင်လုံးဝမရောင်းတော့ပါဘူးအားလုံးပဲရှော့ဈေးရတော့အမြင်လာခဲ့ပါ